ရောက်ပြကြပြီမွေးရမြင်မိရွာကလေးစီမြင်ရမှန်းစားတမောင်လွမ်းသည်လွမ်းသည်အဝဲမသည်မိုးကုတ်စဝိုင်းမုံကြီးပြားတလီညူရောက်တန်းဓာတ်တော်ကလေးစီမန်းစားမြော့ကြီးစိတ်ညူညူရောက်သွေးနေတောင်းပြူပြူပြားစေဒီအပြာရမိုးသာအောင်မှာစေးရည်ကျဲပတိကားတစ်ချက်ပမာရင်နဲ့ရှူမို့ပြောမစုံအောင်နာသည်ဒီချိန်ဆိုတို့ရွာကချောင်းကလေးတွင်မှာလေကလေးစီလို့ပြောနေကြရမည်ဝါဆိုဝါကရေရီပန်းတော့လေကလေးစီလို့ကြောင်းနေရပါသည်ငယ်စဉ်ဘဝပြန်တွင်မိအမေနဲ့အတူလေဦးလို့ရင်လဲတဲ့စင်ကတတိယမိသေးသည်အမေရွာကလေးစီမြင်အောင်မှန်းစားလွမ်းရပါသည်ငယ်စဉ်ကလေးဘဝကအေးမြပါသည်အမေရွာဌာနေအညာကြီးလက်စီအမေပေးရဲ့တောင်းကြည့်ပြီးအိုမေပေးရဲ့တောင်းကြည့်ပြီးတာမောင်ပြန်ခဲ့မယ်လို့တွေ့တာမောင်ပြန်ခဲ့မယ်လို့တွေ့အမေပေးတဲ့တောင်းကြည်ပါမည်သာဘဝရှိတွေ့သာဘဝရှိတွေ့ပညာကိုရည်ထားတဲ့အမေစီမိရွာကလေးစီတာရောက်ပြန်လာခဲ့တော့မည်မြောက်တာတော့ကြာနေရဲ့အမေနဲ့မိရွာကလေးစီမြင်အောင်မှန်းစားတာမှမှန်းမိရဲ့အိုးဝေးစီမမုန်းခုစဝိုင်းရှိတဲ့ကြာရောက်ပိုးသားအောင်မှာထမ်းတော်လေးရှိတဲ့အမိရွာကလေးစီကိုတာတန်တာငေါမိနေတယ်လေ။အိုးဝေးစင်ကလေးဘွားကဆိုမိနဲ့အတူလေဦးတော်ရင်လေထဲစင်းသားကိုတာမှတတိယမိတဲ့အမိဒါကြောင့်လေတာရဲ့ရည်ရွယ်ချက်တွေပြည့်တဲ့နေ့ကြရအမိနဲ့အမိရွာကလေးစီကိုတာရောက်ပြန်ခဲ့မယ်အမိတာရောက်ပြန်ခဲ့ပါမယ်အမိဒီချိန်ဆိုတို့ရွာကချောင်းကလေးတွင်မှာလေကလေးစီလို့ပြောနေကြရမည်ဝါဆိုဝါကရေရီပန်းတော့လေကလေးစီလို့ကြောင်းနေရပါသည်ငယ်စဉ်ဘဝပြန်တွင်မိအမေနဲ့အတူလေကိုလို့ရင်လေတဲ့စင်ကတတိယမိသေးအမေပေးရဲ့တောင်းကြည်ပါမည်သာဘဝရှိတွေ့သာဘဝရှိတွေ့ပညာကိုရည်ထားတဲ့အမေစီမိဝကလေးစီသာအရောက်ပြန်လာခဲ့တော့